ကဲယုံနဲ့နာနဲ့ကွဲပြားအောင်ကြည့်ပုံမြတ်စွာဘုရားကဘယ်လိုဟောထားတော့အဲ့တုတ်တန်6ခုမှာမြတ်စွာဘုရားအတူလေးတွေဒါဝိပဿနာတရားအထုတ်နေတဲ့ပုဂ္ဂိုလ်တွေကိုဟောတဲ့တရားတွေဖြစ်မယ်အဲ့ဒီမှာမြတ်စွာဘုရားရှုရမယ့်တရားလေးဘာတွေပြောထားတော့လူတိုင်းမှာရှိနေတဲ့ပါဝင်နေတဲ့ကိုယ်ကာယမှာရှိနေတဲ့အရာ12မျိုးရှင်းပြအဲ12မျိုးကဘာလို့ဆိုရင်မျက်စိနော်မျက်စိနားနှာခေါင်းလျှာကာယဒါရုပ်ပိုင်းဆိုင်ရာက5ခုပြီးတော့မနဆိုတဲ့စိတ်6ခုအဲ့ဒါကိုအတွင်းအစ္ဆတယရဏလို့ခေါ်တယ်လူဘဝကိုခြုံပြီးတော့ပြောလိုက်မယ်ဆိုရင်ဒီ6ခုတွေ့ဒီ6ခုတွေ့လူတိုင်းမှာမျက်စိဆိုတာပါလာတယ်နားပါလာတယ်နှာခေါင်းပါလာတယ်အရေးကြီးတဲ့အစိတ်ပိုင်းတွေကိုပြောတာနော်အရေးကြီးတဲ့အစိတ်ပိုင်းတွေပြောအရေးမကြီးတာတွေဖယ်ထားလိုက်အရေးကြီးဆုံးကဘာတော့မျက်စိရယ်နားရယ်နှာခေါင်းရယ်လျှာရယ်ကာယရယ်ဟောကာယဆိုတဲ့မှာအကုန်ပါသွားပြီနော်ပြီးတော့မှမနဆိုတဲ့စိတ်အဲ့ဒါတွေကိုဓဝရလို့လည်းခေါ်တယ်ဝတ္ထုလို့လည်းခေါ်တယ်သို့သောဝတ္ထုလို့ခေါ်တဲ့နေရာမှာမနနေရာကိုဟရိယလို့သုံးကြတယ်ပေါ့ဟုတ်ပြီဓဝရလို့ခေါ်မယ်ဆိုရင်စက္ခုဓဝရသောတာဓဝရခန္ဓာဓဝရဇီဝဓဝရကာယဓဝရမနောဓဝရလို့ဓဝရ6ပါးရှိဒါလူတွေရဲ့တဏ္ဍာမှာရှာကြည့်လိုက်မယ်ဆိုရင်ဒီ6မျိုးတွေ့အဲ့ဒီ6မျိုးနဲ့6မျိုးတင်လာလို့ဆိုမဟုတ်ဘူးအဲ့ဒီ6မျိုးနဲ့ဆက်သွယ်လာတဲ့ဟာတွေကိုကြည့်လိုက်မယ်ဆိုရင်ဘာလို့ဆိုရင်မျက်စိနဲ့ဆက်သွယ်လာတဲ့မျက်စိမှာထင်ဟပ်လာတဲ့အရာတွေအစင်ဆိုတဲ့ရူပယုံရုပ်နားထဲမှာထင်ဟပ်လာတဲ့အရာတွေအတန်နှာခေါင်းထဲမှာပေါ်လွင်လာတဲ့ရုပ်သည်အနတ်လျှာမှာပေါ်လွင်လာတဲ့ရုပ်သည်အရာသာကိုယ်ကာယမှာပေါ်လွင်လာတဲ့ရုပ်သည်အထိအတွေ့အထိအတွေ့ဆိုတာ3ခုကိုပြောတာဘာ3ခုလဲလို့ဆိုစဉ်းစားကြည့်လေကိုယ်လာထိလို့ရှိရင်ဘယ်လိုသိလဲ3မျိုးပဲသိတယ်ဘာနဲ့ထိ3မျိုးပဲသိတယ်နော်ဥပမာကျမ်းမော်ထိုင်နေကျမ်းနဲ့ကိုယ့်ရဲ့တင်မာနဲ့ထိတယ်ဘယ်လိုသိလဲကျမ်းကိုထိုင်နေတဲ့နေရာသည်မာသလားပြော့သလားသိတယ်နော်မာသလားပြော့သလားမာတယ်ပြော့တယ်လို့သိတာပထဝီကိုသိတာအဲ့ဒီမှာပူသလားအေးသလားနှွေးသလားအေးသလားသိလို့ရှိရင်တေဇောကိုသိတယ်အဲ့ဒီအောက်ကနေပြီးတော့တွန်းခံမှုလှုပ်ရှားမှုဆိုတာလေးကိုသိလို့ရှိရင်ဝါယော